မင်္ဂလာနေ့လေခင်ဗျာခင်ဗျာအလေးပိုင်းဝန်တရင်စက်တင်ဘာလ16ရက်နေ့နေ့လေကင်းသတင်းတိုင်းထုတ်လွှင့်မှုအစီအစဉ်စတင်ပါတော့မယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အင်းစိန်ဗဟိုအကျဉ်းထောင်တွင်သတ်မှတ်ထားသည့်အကျဉ်းသားဥယျာဉ်ထက်9000ကျော်ပိုနေကြောင်းရန်ကုန်တိုင်းဒေသကြီးစည်ရင်စစ်ချုပ်အစီရင်ခံစာတွင်ဖော်ပြထားတဲ့ဆိုတဲ့သတင်း SMEs လုပ်ငန်းများဖွံ့ဖြိုးတိုးတက်ရန်လက်ရှိဘဏ်ချင်းငွေစနစ်ပြုပြင်ပေးရန်လိုအပ်နေတယ်ဆိုတဲ့သတင်းပခုတ်ကူပေါက်စိတ်ဖြူနဲ့ရေစကြိုမြို့နယ်အတွင်း2019-2018ခုနှစ်တွင်ရေကြီးနှစ်မြို့မှုကြောင့်ပျက်စီးခဲ့သည့်စိုက်ပျိုးမြင်များနှင့်ပတ်သက်၍ကျပ်သိန်း100ကျော်ထောက်ပံ့မည်ဆိုတဲ့သတင်းမြေပဲစီအယောင်းဝယ်ကြဆင်းနေမှုကြောင့်မြန်မာနိုင်ငံအထက်ပိုင်းဒေသအချို့ရှိစီဆက်လုပ်ငန်းအချို့ရနာထားရတယ်ဆိုတဲ့သတင်းမန္တလေးစည်းကွက်တွင်ပို့ဦးပေါ်ပြဝါဥများဝယ်လိုအားများနေခြင်းကြောင့်တပိတ်သာလျှင်7000နှုန်းအထိစံချိန်တင်မြင့်တက်လာခဲ့တယ်ဆိုတဲ့သတင်းကျွေးပါတွင်ဝယ်သူတဦးတည်းကိုပန်းသည့်အလုံးရည် 15,000 ရောင်းခဲ့သောဝန်ထမ်းများအလုတ်ထုတ်ခံရတဲ့ဆိုတဲ့သတင်းနောက်ဆုံးသတင်းအနေနဲ့ဖိလစ်ပိုင်နိုင်ငံတွင်စူပါတိုင်ဖွန်းမုန်တိုင်းမှန်ခွတ်တက်ခတ်မှုကြောင့်သေဆုံးရသူအရေအတွက်25ဦးအထိရှိလာခဲ့တယ်ဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ဦးဆုံးသတင်းတစ်ပုဒ်အနေနဲ့အင်းစိန်ဗဟိုအကျဉ်းထောင်တွင်သတ်မှတ်ထားသည့်အကျဉ်းသားဥယျာဉ်ထက်9000ကျော်ပိုနေကြောင်းရန်ကုန်တိုင်းဒေသကြီးစည်ရင်စစ်ချုပ်အစီရင်ခံစာတွင်ဖော်ပြထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အင်းစိန်ဗဟိုအကျဉ်းထောင်မှာအကျဉ်းသားဥယျာဉ်ဟာသတ်မှတ်နှုန်းထားတဲ့9000ကျော်ပိုနေကြောင်းရန်ကုန်တိုင်းဒေသကြီးစည်ရင်စစ်ချုပ်ရဲ့2016-2019ဘဏ္ဍာရေးနှစ်စစ်ဆေးကြေရှိချက်အစီရင်ခံစာအကျဉ်းချုပ်အရသိရပါဗျ။အင်းစိန်အကျဉ်းထောင်ဟာဗဟိုအဆင့်အကျဉ်းထောင်ဖြစ်တဲ့အတွက်အကျဉ်းသားဥယျာဉ် 9000 သာထားရှိဖို့သတ်မှတ်ထားပေမဲ့အဆိုပါအစီရင်ခံစာအရ2019ခုနှစ်ဩဂတ်စ်လ15ရက်နေ့ကတွားရောက်စစ်ဆေးရမှာအချုပ်သား6134ဦးအကျဉ်းသား6024ဦးစုစုပေါင်း12,158 ဦးထားရှိတဲ့အတွက်သတ်မှတ်ဥယျာဉ်ထက် 9,158 ဦးပိုမိုနေတယ်လို့အစိုးရကစာရသိရပါတယ်။အခုလိုအကျဉ်းသားပိုမိုနေတာကြောင့်ကျန်းမာရေးနဲ့အခြား BND ရဲ့အမျိုးမျိုးဖြစ်ပေါ်နိုင်တာကြောင့်တင့်တင့်မျှတာတဲ့အကျဉ်းသားဥယျာဉ်ထင်းသိမ်းထားရှိနိုင်ဖို့အတွက်စီစဉ်ဆောင်ရွက်ဖို့လိုအပ်တယ်လို့အစိုးရကစာမှာဖော်ပြထားပါတယ်။ဒါအပြင်ဝန်ထမ်းအင်အားမှလည်း603ဦးသာရှိတဲ့အတွက်ဝန်ထမ်းအင်အားနဲ့အကျဉ်းသားအချို့မှာ1အချို့20ဖြစ်တဲ့အတွက်သတ်မှတ်ထားချက်ထက်တအချို့တစ်ဆယ်ပုံမူနေတာကိုတွေ့ရှိရတယ်လို့စီးရင်စစ်ချုပ်ရဲ့2019-2019ဘန်နာရေးနှစ်စစ်ဆေးတွေ့ရှိချက်အစီရင်ခံစာမှာဖော်ပြထားချက်အရသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ SMEs လုပ်ငန်းများဖွံ့ဖြိုးတိုးတက်ရန်လက်ရှိဘဏ်ချင်းငွေစနစ်ပြုပြင်ပေးရန်လိုအပ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မန္တလေးတိုင်းဒေသကြီးအတွင်းအသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းများရဲ့အခြေအနေများနဲ့စိန်ခေါ်မှုအကြောင်းအရာများဆွေးနွေးပွဲပြုလုပ်ခဲ့ပြီးလက်ရှိဘဏ်ချင်းငွေစနစ်မှာအဆင်ပြေထိရောက်မှုနည်းပါးနေတဲ့အတွက်ပြုပြင်ရန်လိုအပ်တယ်လို့လုပ်ငန်းရှင်တွေကသုံးသပ်ဆွေးနွေးခဲ့ကြပါတယ်။မန္တလေးတိုင်းဒေသကြီးအသေးစားလက်စားစီးပွားရေးလုပ်ငန်းရှင်များရဲ့တိုင်းဦးစီးမှုရဲ့ပြောကြားချက်အရတိုင်းဒေသကြီးတွေမှာ SMEs လုပ်ငန်းများအတွက်ရင်းဆိုင်ဖြည့်ရှင်ရမယ့်အချက်တွေမှာရင်းနှီးငွေ၊ဤပညာရရှိမှု၊ဈေးကွက်ထိုးပေါက်မှု၊သတင်းချဲ့လက်ရရှိမှုအခက်အခဲနဲ့အခြေခံအဆောက်အအုံလိုအပ်ချက်တွေဖြစ်တယ်လို့သိရပါဗျ။လုပ်ငန်းရှင်အများစုကရင်းနှီးငွေအတွက်ချွေးငွေရရှိရန်ဆောင်ရွက်ရမှာလေ။လုပ်ထုံးလုံနည်းအစဉ်အဆက်များပြားခြင်းနဲ့လူတလောက်ချွေးငွေအားရရှိဖို့အခက်အခဲတယ်လို့မန္တလေးစက်မှုဆောင်စီမံခန့်ခွဲရေးကော်မတီမှအတွင်းရင်းမှုဖြစ်တဲ့ဦးမမောင်ဦးကပြောပါဗျ။SMEs လုပ်ငန်းများချင်းငွေလျှောက်ထားရမှာချင်းငွေရရှိဖို့အတွက်လုပ်ငန်းစီစဉ်ရေးဆွဲတင်ပြရတာအစဉ်စစ်ဆောင်ရွက်ရတဲ့အပိုင်းများစနစ်တကျတင်ပြမှုအားနေတာကြောင့်ဗန်များမှချင်းငွေချပေးထားခြင်းမရှိတဲ့အတွက်ချင်းငွေမရရှိသူများပြားတယ်လို့သိရပါဗျ။တိုင်းဒေသကြီးအသေးစားလက်စားလုပ်ငန်းဌာနများက2014ခုနှစ်ကနေယခု2018ခုနှစ်အထိချင်းငွေရရှိရန်ဦးစီးဌာနမှထောက်ခံချက်ပေးထားတဲ့လုပ်ငန်းရှင်ဦးရေ842ဦးရှိရမှာချင်းငွေရရှိခဲ့တဲ့ဦးရေဟာ45ဦးသာရှိပါတယ်။လုပ်ငန်းရှင်များအနေနဲ့ချင်းငွေကိုနှစ်ရှည်ဖြင့်9နှစ်9နှစ်အစရှိသဖြင့်ပြောင်းလဲသတ်မှတ်ပေးဖို့လိုအပ်ကြောင်း SMEs လုပ်ငန်းများနဲ့ပတ်သက်ပြီးတာဝန်ရှိပုဂ္ဂိုလ်များကသုံးသပ်ပြောကြားခဲ့ပါတယ်။မန္တလေးတိုင်းဒေသကြီးအတွင်းမှာသေးစားလက်စားလုပ်ငန်းဌာနများမှအသင်းဝင် SMEs လုပ်ငန်းရှင်4000ကျော်ရှိပြီးရန်ကုန်ထက်လုပ်ငန်းအရေအတွက်များပြားကမန္တလေးတိုင်းအတွင်းမှာရှိတဲ့ SMEs လုပ်ငန်းများရဲ့60%ခန့်တော့မှာစားသက်ကုန်လုပ်ငန်းတွေဖြစ်တယ်လို့သိရပါတယ်။ဒါအပြင်ယခုနောက်ပိုင်းမှာစားသောက်ကုန်လုပ်ငန်းများရဲ့စံသတ်မှတ်ချက်ပြည့်မီရေးအတွက် FDA ထောက်ခံချက်ရရှိရမှာလဲခက်ခဲလျက်ရှိတယ်လို့သိရပါဗျ။ဆက်လက်ပြီးတော့ပခုတ်ကူပေါက်စိတ်ဖြူနဲ့ရေစကြိုမြို့နယ်အတွင်း2019-2018ခုနှစ်တွင်ရေကြီးနှစ်မြို့မှုကြောင့်ပျက်စီးခဲ့တဲ့စိုက်ပျိုးမြင်များနဲ့ပတ်သက်ပြီးကျပ်သိန်း100ကျော်ထောက်ပံ့မည်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပခုတ်ကူပေါက်စိတ်ဖြူနဲ့ရေစကြိုမြို့နယ်အတွင်း2019-2018ခုနှစ်မှာရေကြီးနှစ်မြို့မှုကြောင့်ပျက်စီးခဲ့တဲ့စိုက်ပျိုးမြင်များနဲ့ပတ်သက်ပြီးစိုက်ပျိုးရေးဦးစီးဌာနမှချက်သိန်း100ကျော်ထောက်ပံ့မယ်လို့သိရပါဗျ။ပြီးခဲ့တဲ့2019-2018ခုနှစ်မှာရေကြီးနှစ်မြို့မှုကြောင့်ပခုတ်ကူမြို့နယ်မှာနှွေစပါးနှစ်အေက
ဖူစာပြောင်း9ဧကနဲ့စက်တော်နေ463ဧကပြည့်စည်ခဲ့ပြီးအဲ့ဒီနောက်ဆုံးရှုံးမှုတွေနဲ့ပတ်သက်ပြီးမကွေးတိုင်းဒေသကြီးစိုက်ပျိုးရေးဦးစီးဌာနမှငွေကျပ်52သိန်း2000ကျပ်ကိုထောက်ပံ့ပေးမှာဖြစ်ပါတယ်။ပေါင်းမြင့်တဲ့အတွင်းမှာရေကြီးနှမြုပ်မှုကြောင့်မြေပဲဆောင်း40ဧကအာလူး19ဧကနဲ့ကျတော်နီ298ဧကပြည့်စည်ခဲ့ပြီးအဲ့ဒီနောက်ဆုံးရှုံးမှုတွေနဲ့ပတ်သက်ပြီးမကွေးတိုင်းဒေသကြီးစိုက်ပျိုးရေးဦးစီးဌာနက33သိန်း6000ကျပ်ကိုထောက်ပံ့ပေးတော်မယ်လို့သိရပါတယ်။ရေစကြိုမြို့နယ်အတွင်းမှာရေကြီးနှမြုပ်မှုကြောင့်နှွေစပါး17ဧကနဲ့မိုးစပါး1124ဧကပြည့်စည်ခဲ့ပြီးနင်းနောက်ဆုံးရှုံးခဲ့တဲ့တောင်သူတွေကိုမကွေးတိုင်းဒေသကြီးစိုက်ပျိုးရေးဦးစီးဌာနက139သိန်း9000ကျပ်ကိုထောက်ပံ့ပေးမှာဖြစ်တယ်လို့သိရပါတယ်။စိတ်ဖြစ်မြို့နယ်အတွင်းမှာရေကြီးနှမြုပ်မှုကြောင့်ကျက်တော်နီ102ဧကပျက်စီးခဲ့ပြီးနင်းနောက်ဆုံးရှုံးခဲ့တဲ့တောင်သူတွေကိုမကွေးတိုင်းဒေသကြီးစိုက်ပျိုးရေးဦးစီးဌာနက10သိန်း2000ကျပ်ထောက်ပံ့ပေးမှာဖြစ်ကထောက်ပံ့ငွေအားလုံးကိုအရေးပေါ်ရေမွန်ငွေကနေကြခံသုံးဆွဲမှာဖြစ်တယ်လို့သိရပါတယ်။မနစ်ကတော့ဟိုကျွန်တော်တို့ကရေကဟိုဒီနည်းလည်းမပြေကြတော့ရေပေါ်မှုမလာဘူးပေါ့ရေမအောင်ဘူးပေါ့ဟုတ်မနစ်ကတော့ရေကအောင်တဲ့အပြင်ဟိုရေဟိုပိုးပြီးတော့တော့ဟိုရေကြီးကြီးကြံပြစ်မှုဟိုခံရတဲ့ဒေသပေါ့ဒီလိုလေအဲဒီမှာလည်းမြေမြုပ်တဲ့ဟိုကြီးဝါးဒီတော်တော်များတာပေါ့သူတို့ကျွန်းနေပိုင်းနဲ့ဒီစင်းနေမြေကန်တောင်ကြီးရဲ့ကြီးဝါးဒီတော်များများအရေးကြီးရင်းမြေမြုပ်တဲ့ကြီးဝါးဒီဖြစ်တာပေါ့သူတို့ကဒီအခုကမှသူတို့ရဲ့ရင်းနာမှုတွေအတွက်သူရပြန်လဲတောက်တောက်ကြီးတယ်ဆိုတော့ကောင်းတာပေါ့ဗျာဟုတ်တယ်သူရဲ့ဟိုရင်းနာပူဇော်မှုတွေဘာပဲဖြစ်ဖြစ်အလောင်းအတွက်အပြည့်စုံပြီးတော့ကျသွားတယ်သူတို့လည်းအသက်ကြီးဆုံးတာပေါ့ဒါမျိုးပဲရှိတာပါ2019ခုနှစ်မြေတက်ကာလမှာမြေဝင်ဒေသတွေကနှွေစပါးနဲ့မိုးစပါးဆိုက်ခင်းတွေဟာရင်းနှီးမြှုပ်မှုကြောင့်ပျက်စီးမှုကြုံတွေ့ခဲ့ရတာဖြစ်ပြီးကျက်တော်နေတဲ့အာလူးဆိုက်ခင်းတွေဟာအခု2018ခုနှစ်ဇန်နဝါရီလကုန်ပိုင်းမှာရွာသွန်းခဲ့တဲ့မိုးကြောင့်ချောင်းရီတိုက်စားကရေမျောပါနှမြုပ်ဆုံးရှုံးခဲ့တာဖြစ်ပါတယ်။ဆိုက်စိတ်ကြီးမြင့်လာခြင်း၊ရာသီဥတုဖောက်ပြန်မှုကြောင့်သီးနှံအထွက်နှုန်းရော့ကျခြင်းနဲ့တောင်သူတွေသီးနှံရောင်းချချိန်မှာဈေးကောင်းမရခြင်းတွေကြောင့်ပခုတ်ကူနယ်တဝိုက်စိုက်ပျိုးရေးလုပ်ကိုင်တဲ့တောင်သူတွေဟာတစ်နှစ်တက်တစ်နှစ်ရက်တည်ရေးခက်ခဲလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မြေပဲစီအယောင်းဝယ်ကြာဆင်းနေမှုကြောင့်မြန်မာနိုင်ငံအထက်ပိုင်းဒေသအချို့ရှိစီဆက်လုပ်ငန်းအချို့ရပ်နားထားရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စီဈေးကွက်အတွင်းပြည်ပကတင်သွင်းနေတဲ့စီနဲ့တမိုးနဲ့စီကိုသုံးစွဲမှုပိုများနေပြီးမြေပဲစီအယောင်းဝယ်မှာကြာဆင်းလာတာကြောင့်စီဆက်လုပ်ငန်းအချို့ရပ်နားထားရတယ်လို့မုံရွာရှိစီဆက်လုပ်ငန်းရှင်တွေကပြောပါတယ်။ပဲစီနှမ်းစီတူတွေဈေးကွက်အတွင်းမှာနေရာယူလာတာကြောင့်ဈေးကွက်ပျက်စီးခဲ့တယ်လို့မြေပဲစီကိုကြိတ်တဲ့စီဆက်ဟာတလမှာ80ဆက်လောက်ပဲလုပ်ငန်းလည်နိုင်တယ်လို့မုံရမျိုးများတီတာဆန်ဆက်နဲ့တီးနဲ့ရောင်းဝယ်ရေးပိုင်ရှင်ဦးမြင့်ထွေးကပြောပါတယ်။အဲမှာပဲ၃မျိုးတချို့တော့မလည်နိုင်ကြအောင်ဒါတော့မှနေတိုင်းမလည်နိုင်ကြအောင်တော်တော်များများအဲပြက်ပြက်ကတလမှတပတ်လောက်လည်တာရှိတယ်တောက်လျှောက်လည်တဲ့ဆက်ကတလလုံးလည်တဲ့ဆက်ကကျွန်တော်တင်ပါတယ်၄၅60 90ဆက်လောက်ပဲရှိနေတယ်ဆိုရယ်ဒီစက်မှုဆောင်တစ်ခုလုံးမှာ30 40လောက်ရှိတာမှာအမှန်တော့စီ၃နဲ့ခုနပြောတဲ့စောင်းစီကခုနပြောတဲ့ဈေးကလည်းချိုးတယ်ပြည်ကျန်လူတွေကလည်းအော်ဘယ်လိုပြောရမလို့သူတို့ဝင်ဝင်နေတဲ့အခါကျတော့အဲ့လိုပေါ့ခြိုးတဲ့စီကိုပဲသူတို့အာပြုစားရတော့အဲ့ပြီးပြီးကျတော့အဝါရီလည်းပါတော့ပေါ့လေကျွန်တော်တို့အတုတွေပေါ့စီတုတွေပေါ့ဘဲစီဆိုရင်ဘဲစီအတုနန်းစီဆိုရင်နန်းစီနန်းစီအတုတွေရာလဲဈေးကွက်ကိုအဲ့ဒါလဲပြက်တာပဲဒီဆက်သမားတွေကအဲ့ရုံတန်တွေကတော်တော်ခံရတယ်ဒီဘက်ကကုလောတော့ဈေးဟိုပေါ့ပေါ်တာဆလင်းကြီးရဲ့ရဲ20လောက်ရှိပေါ့လေအဲဘယ်လိုမှလို့မနစ်တော့ဘဲလန်လက်ကျန်လုံးစံရောခဏပြောတဲ့ဒီလုံးစံရောညီလုံးစံရောပြတ်နေတဲ့အတွက်ဒီနေ့မှပေါ်ပေါ်ချင်းကိုကြည့်ရတော်တော်လေးမြင့်မြင့်နေတော့ဈေးဈေးမှလည်းမြင့်တော့ဈေးရောင်းဝယ်ကြောင်းလည်းနည်းနည်းလေးပါတော့နိုင်ငံအနေနဲ့စားအုပ်စီကိုရေသွေးမြင့်တင်တော့အခြားစီများကိုလည်းဈေးနှုန်းမြင့်မားလာအောင်လှုံ့ဆော်ပေးပါကပြည်တွင်းမှာရှိတဲ့စီဆက်တွေပြန်လည်ရှင်သန်နိုင်ပြီးစားသုံးသူများမှာဈေးနှုန်းကြီးမားတဲ့စီများကိုမစားသုံးနိုင်ကြသလိုစကိုင်းတိုင်းထွက်နှမ်းများကိုလည်းရန်ကုန်မြို့နယ်တရုတ်နိုင်ငံကဝယ်ယူနေခြင်းကြောင့်မုံရံမြို့ပေါ်မှာရှိတဲ့စီဆက်အများစုမှာလည်းနှမ်းစီမကျေရဘူးလို့လည်းဦးမြင့်ထွေးကဆက်လက်ပြောပါပဲ။မုံရံမြို့စက်မှုဆောင်ရက်ကွက်အတွင်းမှာစီဆက်လုပ်ငန်းပေါင်း30ကျော်ရှိပြီးလက်ရှိမှာတော့စီဆက်ချို့တာလည်းပတ်နေပြီးတော့စီဆက်အများစုမှာရန်နာထားတဲ့အခြေအနေဖြစ်နေပြီလို့လည်းသိရပါပဲ။စကိုင်းတိုင်းဒေသကြီးနိုင်မုံရံမြို့ဘုဒ္ဓလင်ချောင်းဦးအရာတော်စလင်းကြီးရင်းမာပင်ပလဲကနီအစရှိတဲ့မြို့နယ်အများပြားမှာမြေပဲတိနံများအားလဲစိုက်ပျိုးကြတာပဲဖြစ်ပါတယ်ဆက်လက်ပြီးတော့မန္တလေးဈေးကွက်တွင်ပေါ်ဦးပေါ်ပြားဝအုများဝယ်လိုအားများပြားနေခြင်းကြောင့်တပိတ်တာလင်းကျက်1000နှုန်းအထိစံချိန်တင်မြင့်တက်လာခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မ
န္တလေးစီးကွက်မှာဩဂတ်စ်လကုန်ပိုင်းကပေါ်ဦးပေါ်ပြားစတင်ထွက်ရှိလာတဲ့ဝါဥတွေကိုတရုတ်နိုင်ငံနဲ့ဂျပန်နိုင်ငံမှဝယ်လိုအားမြင့်တက်နေခြင်းကြောင့်မန္တလေးစီးကွက်အတွင်းမှာတပိတ်တာကို7000နှုန်းအထိစံချိန်တင်ဈေးနှုန်းမြင့်တက်လာတယ်လို့သိရပါတယ်ဒီကုကဝါဥချလုပ်ငန်းများပုံမတွင်ကျေလာတာကြောင့်စိုက်ခင်းများနဲ့စနစ်တကျစိုက်ပျိုးလာကြပြီးဝါဥတူဖော်ရောင်းချသူတွေလည်းများပြားလျက်ရှိကနိုင်ငံခြားဝန်ကြီးချဖွေပေးလျက်ရှိတယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနနဲ့ပြည်ပပို့ကုန်လုပ်ငန်းရှင်များထံမှသိရပါတယ်။အဆိုပါဝါဥတွေဟာယမန်နှစ်ကတပိတ်တာကိုအမြင့်ဆုံးဈေးအဖြစ်9000နှုန်းသာရရှိခဲ့ပေမဲ့လည်းယခုနှစ်မှာတော့ပေါ်ကာဇာကတပိတ်တာလင်း9000နှုန်းအဖွင့်ဈေးစားခဲ့ပြီးတရရိတ်မြင့်တလာကစက်တင်ဘာလ15ရက်နေ့မှာတော့ဝါဥ6အဝါရုံတပိတ်တာလင်း7000နှုန်းအဖြူရုံတပိတ်တာလင်း9000နဲ့အနီရောင်မှာ7800နှုန်းအထိစံချိန်တင်မြင့်တက်လာတယ်လို့မန္တလေးမြို့ရှိစိုးဝင်းမြစ်ပွဲရုံမှာသိရပါတယ်။ကျွန်တော်တို့စက်တင်ဘာကနေ့15ရက်အထိပေါ့ဒီဝါဥတွေစတင်ဝင်ရောက်နေပါတယ်။ဘယ်ချိန်ကစတင်ဝင်ရောက်လဲဆိုတော့7လပိုင်းကျွန်တော်နောက်ဆုံးအပတ်လောက်ကနေမန္တလေးစစ်ကွက်တက်စတင်ဝင်ရောက်ခဲ့တာ။ဒီအချိန်မှာဝါဥကကျွန်တော်တို့ကောလင်းဝင်းတို့ကတာဘမြကြီးနာဘက်ကနေတော့စတင်ပြီးတော့ဝင်ရောက်တယ်ဖြစ်တယ်။ဒီနေ့ကဝါဥကအထွက်နေတယ်အထွက်နေဒီလောက်ဝယ်တဲ့လူကခါတိုင်းမြင့်တယ်များတယ်။များတဲ့အခါမှာဈေးရဆဆချင်းပုံပေါ်ချင်းကိုတပိတ်တာ9000ရှိတယ်။အခုဝါဥအချောက်တပိတ်တာကို1000ဈေးဒီနေ့ပေါက်။အဒီ1000ဈေးကလည်းနားမမဟုတ်သေးဘူး။ဒီ1000ဈေးကလည်းထက်တဲ့ဥပမာ။ဘာလို့လူချင်းနဲ့ဝယ်လက်အနေနဲ့ကဒါဝယ်ယူမှုအင်အားများတယ်တရုတ်နိုင်ငံကိုပို့တဲ့ဝါဥတွေကိုမန္တလေးဈေးကွက်သို့ပို့ရပြီးဂျပန်နိုင်ငံသို့ပို့မဲ့ဝါဥတွေကိုတော့ရန်ကုန်ဈေးကွက်သို့ပို့ရတယ်လို့လည်းသိရပါတယ်ဝါဥကိုမြစ်ချင်းနာကတာကောလင်းနဲ့ဝင်းတို့ဒေသတို့မှာဩဂတ်လမှအော်တိုဘာလာတွင်2ဖော်ထွက်ရှိပြီးချင်းမိနယ်မှာတော့ယခုနှစ်စက်တင်ဘာလမှစတင်စိုက်ပျိုးကဇန်နဝါရီလကုန်ပိုင်းတွင်2ဖော်ထွက်ရှိလျက်ရှိတယ်လို့သိရပါတယ်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ဦးဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့ကျူဘာတွင်ဝယ်သူတအူးရဲကိုပန်းသီးအလုံးရေ15000ရောင်းခဲ့သောဝန်ထမ်းများအလုတ်ထုတ်ခံရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စားနေအိတ်ခါပြက်လက်မှုကြောင့်ပုံမှန်ဒုက္ခရောက်နေကြဖြစ်တဲ့ကျူဘာနိုင်ငံမှာစူပါမားကတ်တစ်ခုမှဝန်ထမ်းအချို့ဟာဝယ်သူတအူးရဲကိုပန်းသီးအလုံးရေ15000ရောင်းလိုက်တာကြောင့်အလုတ်ထုတ်ခံခဲ့ရတယ်လို့သိရပါတယ်။အခုလိုရောင်းချခဲ့တဲ့အကြောင်းကိုကျူဘာ Channel 1တအူးရဲ့ဘလော့မှာပထမဆုံးရေးသားဖော်ပြခဲ့ပြီးနောက်ဖြစ်စဉ်မှာပါဝင်တဲ့ဝန်ထမ်းတွေကိုအလုပ်ထုတ်လိုက်ပြီးလို့အစိုးရသတင်းစာကဖော်ပြခဲ့ပါတယ်။ငွေရထားကြတဲ့လူငယ်တစုဟာစစ်တပ်ပုံစံနဲ့ဆိုင်ကိုရောက်လာပြီးပန်းသီးအလုံးတရာပါတဲ့ဘူတရာ50ကိုဝယ်သွားခဲ့ကြောင်းပန်းသီးအလုံးဟာဝယ်သူတဦးရဲ့အတွက်သာဖြစ်ကြောင်းဂျာနယ်လစ်လော်ရယ်ဆန်ချစ်ကဆိုပါတယ်။အဲ့ဒီဝယ်သူဟာပန်းသီးတစ်လုံးကို45စင့်ပေးဝယ်ခဲ့တယ်လို့သိရပါတယ်။တသည်ထော်ပတ်နိုဘီယာအစရှိတဲ့စားတော့ကုန်တွေပြက်လက်မှုပုံမှန်ဖြစ်လေရှိတဲ့ဂျူဘာမှာအခုလိုဖြစ်စဉ်မျိုးဟာမထူးဆန်းတော့ပေမဲ့လည်းကုန်တယ်များဟာစားသောက်ကုန်အများအပြားကိုဝယ်ယူတူလောင်ပြီးဈေးတင်ကပြန်လည်ရောင်းချကြပါတယ်။လူဦးရေ17သန်းနေထိုင်တဲ့ကျူဘာနိုင်ငံဟာနိုင်ငံအတွင်းမှစားနပ်ရိက္ခာအလုံးနီးပါးကိုပြည်ပမှတင်သွင်းရတယ်လို့သိရပါတယ်။ကျွန်းနိုင်ငံဖြစ်တဲ့ကျူဘာဟာ၎င်းတို့ရဲ့ဆိုဗီယက်ပုံစံစီးပွားရေးမူဝါဒကိုပြုပြင်ပြောင်းလဲဖို့ကြိုးပမ်းလျက်ရှိပြီးအစိုးရကစားသောက်ကုန်ထုတ်လုပ်မှုမြင့်တက်လာစေဖို့ကြိုးပမ်းလျက်ရှိတယ်လို့သိရပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဖိလစ်ပိုင်နိုင်ငံတွင်စူပါတိုင်ဖွန်းမွန်တိုင်းမန်ခွတ်တိုက်ခတ်မှုကြောင့်တည်ဆောင်းရသူအစီအတွက်25ဦးအထိရှိလာခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဖိလစ်ပိုင်နိုင်ငံတွင်စူပါတိုင်ဖွန်းမွန်တိုင်းမန်ခွတ်တိုက်ခတ်မှုကြောင့်တည်ဆောင်းရသူအစီအတွက်ဟာ25ဦးအထိရှိလာခဲ့ပြီဖြစ်တယ်လို့တာဝန်ရှိသူတွေကပြောခဲ့ပါတယ်။စူပါတိုင်ဖွန်းမွန်တိုင်းကြီးဟာဖိလစ်ပိုင်နိုင်ငံကိုဖျက်ချော်တိုက်ခတ်ပြီးတဲ့နောက်အခုအချိန်မှာတော့တရုတ်နိုင်ငံသို့ဦးတည်ကလင်းမြန်စွာရွေးချယ်နေရလဲဖြစ်ပါတယ်။ယခုနှစ်အတွင်းတိုက်ခတ်သမျှတွေမှာအပြင်းထန်ဆုံးလို့သတ်မှတ်ခံရတဲ့စူပါတိုင်ဖွန်းမွန်တိုင်းမန်ခွတ်ဟာဖိလစ်ပိုင်သို့ဝင်ရောက်တိုက်ခတ်ချိန်မှာလေပြင်းတွေနဲ့မိုးသည်ထန်စွာရွာသွန်းခြင်းတွေကိုဖြစ်ပေါ်စေခဲ့ပြီးရေကြီးရေလျှံမှုတွေမြေပြိုမှုတွေကိုဖြစ်ပေါ်စေခဲ့တာဖြစ်ပါတယ်။လူဆုံးကျွန်းရှိစိုက်ပျိုးမြေတွေဟာရှေအောက်ကိုလုံးဝရောက်သွားခဲ့ပြီးတစ်ပင်တွေလဲပြိုခြင်းနဲ့အဆောက်အုံပြိုကျပျက်စီးခြင်းတွေလည်းဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ရေကြီးရေလျှံမှုတွေနဲ့မြေပြိုမှုတွေကြောင့်လမ်းတွေပိတ်ဆို့မှုတွေဖြစ်ပွားခဲ့လို့တာဝန်ရှိသူတွေကတချို့နေရာတွေကိုသွားရောက်နိုင်ခြင်းမရှိသေးဘဲထိခိုက်ပျက်စီးမှုတွေနဲ့တည်ဆုံသူတွေစီးရင်ကိုရရှိခြင်းမရှိသေးဘူးလို့သိရပါတယ်။တချို့နေရာတွေမှာလျှက်စစ်မီးတွေပြတ်တောက်နေပြီးဖုန်းလိုင်းတွေပါဆက်သွယ်လို့မရဖြစ်နေကြပါတယ်။အာဏာပိုင်တွေကရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေကိုအမြန်ဆုံးလှုပ်ဆောင်ကြဖို့အမိန့်ထုတ်ခဲ့ပြီးလိုအပ်တဲ့စားနပ်ရိက္ခာတွေနဲ့ပစ္စည်းတွေအမြန်ဆုံးထောက်ပံ့ပေးသွားဖို့ကိုလည်းညွှန်ကြားခဲ့ပါတယ်။ဖိလစ်ပိုင်နိုင်ငံဟာတိုင်ဖွန်းမွန်တိုင်းတံကိုမကြာခဏခံစားရတဲ့နိုင်ငံတစ်ခုဖြစ်ပြီးနှစ်စဉ်တိုင်ဖွန်းမွန်တိုင်းအခု20လောက်ဝင်ရောက်တိုက်ခိုက်လေးရှိပါတယ်။
ယခုတိုင်ဖုန်းမွန်နှံကြီးဝင်ရောက်လာခဲ့သည့်အချိန်မှာအာဏာပိုင်တွေကတတိပေးချက်တွေအကြီးအကျယ်ထုတ်ပြန်ကအစိုးရအဆုံးထိခိုက်နိုင်တဲ့ဒေသတွေမှာရှိတဲ့ဒေသခံထောင်ပေါင်းများစွာကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးခဲ့ပါတယ်။လူဆုံကျွန်းမြောက်ပိုင်းကိုလည်းမွန်တိုင်းအန်ရဲ့တတိပေးချက်ကိုဒုတိယအမြင့်ဆုံးအဆင့်အထိတက်မှတ်ခဲ့ပြီးရှာဖွေကယ်ဆယ်ရေးအဖွဲ့အများပြားကိုလည်းတာဝန်ပေးထားခဲ့တာဖြစ်ပါတယ်။လေပိုင်းဟူတန်ရဲ့နေ့လည်ကင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။မင်္ဂလာရှိတဲ့နေ့လည်ကင်းလေးဖြစ်ပါစေ။